ိုင်းမြန်မာနယ်စပ်ကုန်သွယ်လမ်းကြောင်းပေါ်မှာရှိတဲ့ဂျိုင်းကော်ကရိတ်ပွန်တွန်ဒရာချင်းကတ်လမ်းပေါ်မှာအနက်ခွနပေကန့်ရေးကြော်နေရကြောင့်ဖြတ်တန်းသွားလာလို့မရသေးပဲနဲ့ကုန်တရင်ယာနဲ့ချီဇူလိုင်လ31ရက်နေ့ထိရက်တန့်ဆောင်ဆိုင်နေရစေလို့သိရပါဗျ။ကျုံတို့ဒရာကနေကြားကလေးလမ်းဆောင်ထိလမ်းပိုက်မှာလည်းနှစ်ပေကန့်ရေးကြော်နေတဲ့နေရာ၃နေရာရှိကကားလေးအချို့မဖြတ်ရဲတာကြောင့်ဆောင်ဆိုင်နေစေဖြစ်တယ်လို့သိရပါဗျ။ထိုင်းကုန်စီများပြည်တွင်းဈေးကွက်ကိုတင်ပို့မှုရပ်ဆိုင်းနေတယ်လို့မြန်မာကုန်စီများလည်းနယ်စပ်များပြည်မျိုးတို့ဝင်ရောက်မှုမရှိတာကြောင့်အခြေခံစားကုန်များအနည်းငယ်ဈေးတက်ဆပြုလာတယ်လို့သိရပါဗျ။မြောက်ရီမြို့မှာအဓိကစားသောက်ကုန်စံစည်းနှဲငယ်သာမြင့်တက်ပြီးတော့ကွန်ရက်ဈေးမှာ3ဆခန့်ဈေးမြင့်တက်သွားခဲ့ပါတယ်။အရင်ကကွန်ရက်တစ်ပိတ်သာကို4500ကျပ်မှအခုကုန်တွေမှုရပ်တန့်နေခြင်းကြောင့်ကွန်တစ်ပိတ်သာကို12000ကျော်အထိမြင့်တက်လာပါတယ်။ကရင်ပြည်နယ်ဖမ်းမြို့မှာ10ရက်ကြာတဲ့အထိရေပြည့်ရှံဖြစ်ပေါ်ခဲ့ပြီးတော့ဇူလိုင်လ31ရက်နေ့မှာအနည်းငယ်ကျသွားပေမဲ့စိုးရိမ်နေရဆဲဖြစ်တယ်လို့သိရပါတယ်။ဖမ်းမြို့နယ်ကော့ကရိတ်မြို့နယ်လှိုင်းပွဲမြို့အပါအဝင်မြို့နယ်ကြေးရွာအများပြားမှာရေနစ်မြုပ်ခဲ့ပြီးတော့ဇူလိုင်လ31ရက်နေ့မှာအနည်းငယ်ရေကျသွားပေမဲ့သွားလာရေးခက်ခဲနေစေဖြစ်တယ်လို့သိရပါဗျ။